ရွေးကောက်ပွဲဥပဒေကိုပြန်လည်ပြင်ဆင်တဲ့ဥပဒေမူကြမ်းပထမအဆင့်ပြည်စည်းသွားပြီလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောပါတယ်ပြေဖို့အောင်သတင်းပေးပို့ထားပါတယ်ရှင်။လက်ရှိပြည်တွင်းမှာကျင့်သုံးနေတဲ့ရွေးကောက်ပွဲဥပဒေကိုပြန်လည်ပြင်ဆင်တဲ့ဥပဒေမူကြမ်းပထမအဆင့်ပြည်စည်းနေပြီလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တွင်မူဦးတင်ထွန်းကပြောပါတယ်။ လက်ရှိရွေးကောက်ပွဲဥပဒေမှာအားနည်းချက်တွေပြန်လည်ပြင်ဆင်ရမယ့်အချက်တွေအများကြီးရှိလာကြောင်းပြန်လည်ပြင်ဆင်ရတာဖြစ်ပြီးဒီဥပဒေမူကြမ်းကိုလက်ရှိကော်မရှင်ကပဲဥဆောင်ကပြင်ဆင်နေတာဖြစ်ပြီးရေးဆွဲပြီးသွားတဲ့မူကြမ်းကိုနိုင်ငံတကာကရွေးကောက်ပွဲဆိုင်ရာစောင့်ကြည့်လေ့လာသူတွေအပါအဝင်ပြည်တွင်းကရပ်ဖက်အဖွဲ့အစည်းတွေကဖိတ်ခေါ်ပြီးအကြံပြုတင်ပြသွားမှာပါ။မှန်တာတာကတော့ကျွန်
저는 검신이네 나도만 방문 받던 분이네 왕은 이수입니다래 이 무지한 우승으로 그때 오셔서 내말 가면 돼 말해 나도 그러는 놈이네 그 말해. 비결의 이별라마 진바게래 2019 자배 죄가원에 살림비 가나송가 파원두리에 자 변래 똥댓 순위외고 양호묘 간노이 빼리 호텔마 송라 22년이네 23년 2년다 순위내비 디 순위외마 비장수 죄가원 커미션가 벼자게라바 디네 순위외고 나이가의 파티가 고슬레리 죄가원 상지대 비루인 비바 고슬레리 아바원 비장수 죄가원 커미션가 다원 시두리 따여 순위게바래 뚜종부가 된나래 카자로 커미션 PP로, 유가 부의 특구, 너, 다, 대야미야 다무시양, 진바, 빈나이네, 너, 푸에시 특구, 로, 미아용지, 나이네, 니 타고, 야우야우라라고. 또들레베 군나 뼈들로고, 니가, 너, 사나, 빼부의 특구로 데카마, 메사나, 심야디, 예지송에. 로, 메사나, 심야디, 맥장에 볼로레, 세임, 간에 톱에 되는 복고리고 시행가 톱에 비다 싶으로래. 그리고 메사나 제미아디 매용마 아침에 일하여 빈 나이네 니타 싶으로래. 장어묘마 비로니의 니아다 순위부에마 따사야 구슬레리가 비게레 쥐가부에가 안에 자리네 라메 쥐가부에마 태두인 비신야메 자리고 어수부에 순위게 바래 전원 비포함바.